Thuận Chi ạ, thì bầu cử thì bao ký ta tính đề ngồi thổ bộ thông mặc hồ ông lý đề bảo thí ta tính cửa khả đế ở bằng nghiệp khu nô là hồ dì mạc quá kể hư ổ tu khả rô xe mê nọ khu nô là đế bọn tu thưa bí sổ khu nô là tà lá kêu bia là xe mê nọ khá bạc cung ạ.
မင်းကမမစလာအာစီလာချမေဘောနေမှာခုလဲဟိုလေအနီကောမနဲ့ငေါအရာအနီဘောအေမပါလီဘောမှာနာနာငေါအောတိတကတော့တေတဲ့အောကပ်ပယ်စာခေါ်တော့အာရပေါမင်းကမမဘောကမမမစပါဘောဆလာတိတဲ့ကဲရင်မှာခုကဲတဲ့နော်ဘောထွာရအတူဟိုလေဟဲ့နေနေနေခါအရာအနီထုံးရေးတေကတဲ့ပုံတော့ကပ်ပူအမခွေရအတူနဲ့ဟီလီပြောကတဲ့အတ္တကနေပူကောရပြပေါ်နေဆုံးဆုံးတော့ထောင်းတယ်အာအတ္တိကြာရေးမှာဟောတယ်သူခရေးမှာပေါ်နေပူကောရကလုံးတွေပေါ်ရနေတော့ငိုကြစေပြပေါ်နေတယ်တရားပြရတယ်ခူးထောင်းတော့ပေါ်ကောရဆလာချစ်ဖို့ပေါ်ပူတယ်အဲအစီလာအချက်ကလည်းဒီမှာအပြည့်ကိုလည်းအော်တယ်စင်တော့တော့အတင်းခွဲပေါ်တော့ဒီခူးထောင်းတွေရပါလေခူးထွဲပေါ်နေတယ်နီးတဲ့တင်းစံတော်တော့တဲ့တင်းစံတော်တော့အတင်းရဟုတ်တော့တဲ့ဘေဘောချီရနဲ့ရှေလခုံခအာလုံးပွဟဲတဲ့ဒီဘောနဲ့ထေတယ်ရောရန်ဒီစားအတင်းရှေလခုံတိဘောကအရောခူလီဘောအနာခူလီဘောရှေလခုံတာဘောဒီအဝတ်ကြီးမကျတော့ကဲတော့တဲ့ကောတုံဘလာကတွေ့နီတဲ့ကောတုံဘလာကတွေ့တော့ဘောတဲ့အရောခူလီဘောအနာခူလီဘောရှိလခုံတော့ကိုခုလာကောတုံကလာတဲ့တကယ်တနာတိကမအတနေကောတုံကလာအသေးဟောတော့ဒီဘာမိတဲ့ကိစ္စအကောတုံအပြီးအလေးကြီးရဲ့မှာအဲ့သူဟဲ့ကောခတ်ခုလာရဲ့တာခင်းတော့တာလီတော့တာထောက်လာတယ်ဘာခါလဲဆောင်းပူလေကဲမကတိနေအာကတိပေါ်တော့ကကပြဲလို့တော့ကကဲကတော့ဆက်ဖြစ်တယ်ဘောလုံးပင်ကမိစဘောဘောလုံးပင်လာကဲကိုယ်ဘောကတော့ကဖဲကတူကဖဲရောပရောပါအာတန်တန်တော့ကစီယာကဲန်တော့တဲ့ကစီအတေအဘူကကပြဲကမောချစ်တယ်အရင်ခုကရောအေးကတော့ပေါ်ခရောကစီပြီးသူတကောဒီဘာကဖဲအာအလေးချင်းကလီးပေါ်တော့အိနာအာဘီဘာကတော့တမောတဲ့ခေတ္တကတူစီဘာချစ်ဘောပါကောအဲ့ဒီဒီဟိဘောဖကတူခုလီဘောအဲ့မှာအာသွေးဝါလာစီတဲ့ကနေကတော့ဟေးအနေမောကပ်နေကပ်တယ်ကွာအဲ့နဲ့အကျင့်ပြန်ကွာတော့အာတာချင်တော့တော့ကန်ခေးမှာတာနီတော့တာထုံးတော့ကလောကွာဘာတဲ့ကမဲတဲ့ကောအပြန်ကဘာကိစ္စဝဲကျေကျေသူရဲ့အတဲခွေးကလည်းပြောင်းလဲတော့ကပ်ပေါ့တော့ဒါကလည်းကိုယ်ကတော့မမချေတော့ကိုယ်တော့လာအပြောင်းတော့အမင်းကိုယ်တော့မစ်ဆော့ကိုယ်တော့တာဒီပေါ်တဲ့ဆာအာမင်အဲ့ဒီလေကြီးကအာရပ်ဘောဟလေဟာဘောဟလေစိုက်ကြည့်အတန်းရိတ်ရနေမယ်ဟာလေလေလှုပ်ဆောင်ပြီးအတန်းပေးမယ်စုံစဲနောက်ရှစ်ချီကိုသီးခတ်နိုင်တော့သူဒီမင်းလာရှိတော့သူဖြစ်စေတော်တော့စေတော်တော့ကာပြီးမချနေဘူးစေတော်တော့ချီကိုကဲစစ်တာလာတဲ့ဆုံးမဖြစ်ခဲ့တယ်မှာယောပဟောတယ်ယောပတ်ဟောတယ်အထွက်ခွေရင်မှာယောပဟောတယ်ပချဲလေးအမောဒီဘောပချဲလေးအဟိနောကံဟာထောင်လူလေးရင်စင်တော်ရဲ့ဖတ်စာဟာလေလုယာတကယ်ပင်နာတိကစင်တော်အပြစ်တနာအောစင်တော်မှာအပြစ်တနာမတောင်းအောစင်တော်မတောင်းအောဟာလေလုယာတကယ်ပင်တဲ့အင်းဟဲ့တလန်ခတ်ဒီဘောပချဲအင်းခူလာမောဟပြုပချင်ဒုက္ခပေါ့တဲအတင်းအင်ကူအတင်းဒီဘောပချင်လေလဆောင်းမပလာဝိုအလေးဖြီးကလေးမခူထွားတော့ညာဝိုလာထော်တဲ့ဒီမခူထွားတော့ဝိုရှိလခုံရှိလခုံအမေကြောင့်ဟာလေလုယာဝိုလာထော်တဲ့ရှိလခုံပေါ့လို့ညာကဲပါအင်းအနေနဲ့အီမွာအင်းကဲဒီတပေါ်ဒီမိုင်းအထက်တပေါ်ဒီဟန်လက်ချောင်းချက်တယ်အာအင်ပေါ်ပေါ်တဲ့ကတော့ဟဲ့ဒီဒီမိုင်းကပြင်းနေရောချာဒုတဲ့တော့ကအာမမဘဲကစားတယ်လားခင်ဗျာတဲ့ဒီအမင်းလဲအမေကလည်းတဲ့တော့တဲ့အင်ပေါ်ပေါ်ဒီပြင်းတိုင်းတယ်ဥမတိုင်းဟေးအင်တိုင်းတော့တနေတော့အာအင်ပေါ်ပေါ်တဲ့ဒီမှာမတိုင်းကျတော့စူမြန်မှုတင်တာအကံနဲ့အာမလို့ဟဲ့ဖတ်စေချစ်တယ်ဖတ်အချက်ပါနေတယ်ဖတ်ကဲပေါ်ပေါ်တယ်ဟေးအန်တိုင်းကတည်းကတနင်္ဂနွေယုံလာတဲ့ကိုယ်ကမယကယုံချစ်ပေါ်ထိုင်နာမယကခက်ရရခက်ဖတ်တဲ့
ya ini mau dong.